DBDU ကကျွန်တော် multi level marketing လို့ခေါ်တဲ့ MLM တွေကျွန်တော်ဘယ်လို run တယ်လဲပေါ့နော်သူတို့ရဲ့ view ဟာဘယ်လိုသွားလဲပေါ့အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးပြောပြချင်ပါတယ်နော်ပုံမှန်ကြည့်လိုက်တော့သိသာတော့ပါပြီအိုးထိတ်ဆုံးမှရှိနေတာကတော့ဒါလုပ်ငန်းကိုစလုပ်တဲ့ပိုင်ရှင်ပေါ့နော်ပိုင်ရှင်မှာမှနောက်တစ်ဆင့်ရောက်တော့သူကနေမှနောက်ထပ်လက်ခွဲနောက်ထပ်5ယောက်ရှိလာတယ်5ယောက်နော်သူစီကနေတိုက်ရိုက်ယူတဲ့လူ5ယောက်ပေါ့ဗျာနော်ကျွန်တော်ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ဘလူးလူတွေကိုအဲ့လိုဒုတိယနေရာမှာရောက်မလဲဆိုတော့သူတို့ခေါ်နေရဲ့ CEO တွေကအဲ့ဒုတိယနေရာမှာရောက်မယ်ပေါ့နော်အဲအောက်ဘက်မှာနောက်ထပ်25ယောက်ထပ်ပွားလာမယ်ဆိုလိုတာအဲ့ဒီဒုတိယအဆင့်က5ယောက်မှာတယောက်နောက်ထပ်လူ5ယောက်စီထပ်ရတယ်ဆိုပါစို့နော်အောက်ဆင့်ကြတော့ဒါတတိယဆင့်ကြတော့25ယောက်ဖြစ်သွားရောအဲ့25ယောက်ကကြတော့ဘလူးလူတွေဖြစ်တယ်လဲဆိုတော့အဲသူတို့ရောင်းတဲ့ပစ္စည်းတွေကမှရောင်းဝါအကောင်းဆုံးလူကအဲ့ဒီအဆင့်လောက်ကိုရတယ်ပြီးရင်အောက်ဖက်မှာအဆင့်တွေအများကြီးထက်လာတယ်ပေါ့ဗျာဒီ25ယောက်ကနေနောက်ထပ်5ယောက်စီထက်ရတော့125ယောက်125ယောက်ကနေနောက်ထပ်5ယောက်စီထက်ရတော့ဘယ်လောက်ရသလဲဆိုတော့ကယ်ကူလေတာနဲ့တွက်ကြည့်လိုက်တော့ကျွန်တော်လည်းသိချင်မတော်ဘူးနော်ဆိုတော့အဲ့လူတွေအဆင့်ဆင့်အများကြီးဖြစ်လာတာပေါ့နော်အများကြီးဖြစ်လာတယ်အဲ့မှာသူကဟိုးထိတ်ဆုံးမှဒီဟိုးထိတ်ဆုံးကပိုင်ရှင်နေရာမှာတော့ကျွန်တော်ပစ္စည်းတန်ဖိုးကဒီပိုင်ရှင်ရင်းလိုက်ရတဲ့ပစ္စည်းတန်ဖိုးကထားပါတော့မြန်မာငွေကျပ်2000ဆိုပါစို့တစ်ခု2000ဒါပေမဲ့ तू ကဒုတိယအဆင့်ရလူကိုပြန်ရောင်းတော့4000နဲ့ပြန်ရောင်းတယ်။သူမဟုတ် 5000 နဲ့ပြန်ရောင်းတယ်။နော်မူမူရင်းတန်ဖိုးရဲ့ဈေးတင်လိုက်တာပေါ့နော်ဈေးတင်လိုက်တယ်ဓာတ်ထားလိုက်အောင်ဓာတ် तू ကအမျက်လိုချင်းလိုရောင်းတာဟုတ်တယ်ဈေးကတော့တင်ရမှာပဲလေ။ဒါပေမဲ့နှစ်ဆလောက်တင်ထားတာရှိတယ်ဗျာ။2500တန်ကိုကျွန်တော် 5000 လောက်တင်ပလိုက်တယ်နော်။ဆိုတော့ 5000 လောက်နဲ့ဒုတိယအဆင့်ရလူကိုရောင်းလိုက်ပြီဆိုပါစို့ဗျာ။အဲ့ဒီဒုတိယအဆင့်ရလူကကြတော့နောက်ထပ် तू အောက်ကတတိယအဆင့်ကလူကို6000နဲ့ရောင်းမှာနော်6000နဲ့ရောင်းမှာဟိုးအောက်ကအဲစရုပ်ဒအဆင့်ရလူကြတော့9000လောက်ဖြတ်သွားအောင်ဆိုလိုတာအဆင့်များလေဟိုးအောက်ရောက်လေဈေးရတက်လေပေါ့ဒီလိုပုံစံမျိုးအဲ့လိုသဘောမျိုးတွားတယ်တွားပြီးတော့ဟိုးအောက်ဆုံးကလူတွေကြတော့ထားပါတော့ဈေးက8000လောက်ဖြတ်သွားအောင်အောက်ဆုံးတကယ်ဟိုအေဂျင့်လေးဝင်ပြီးတော့တနင်္လာပိုင်းလေးဝင်ပြီးရောင်းနေရလို့ကြ8000လောက်ဖြတ်သွားတယ်ဒါပေမဲ့ဝယ်သူကကြည့်လိုက်တော့ဒီပစ္စည်းကဘာများကောင်းနေလို့ဟိုပုံမှန်ပစ္စည်းအပြင်မှာ3000လောက်ရှိတဲ့ဟာကိုသူတို့ကဘာလို့8000လောက်ရောင်းနေတာလဲဆိုတော့သဘောမျိုးမြင်လာပြီဝယ်မယ့်လူကဒါဆိုရင်ထားပါတော့ဒီကဒီပစ္စည်းက brand ရာလဲအစ်စ်ဘယ်ရထုတ်ထားမှလဲသိချာမသိဘူး FDA ရထားလားလဲမသိဘူးเนาะရထားတဲ့ FDA ရာလဲဟိုပတ်စံပေးပြီးယူထားတာလဲဖြစ်ဖြစ်နေမှာပဲဒီပစ္စည်းတွေထဲမှာဒီလူသုံးကုန်အလှကုန်ပစ္စည်းတွေထဲမှာဟို blue chemical တွေပါနေတယ်လဲလူရဲ့မျက်နှာကိုဒုက္ခရောက်စေတဲ့ steroid လို့ခေါ်တာထင်တယ်။ steroid တွေပါနေသလားဘယ်သူမှမသိဘူး။ဆိုတော့အပြင်ဝယ်သူကအဲ့လိုမသိဘဲနဲ့အဲ့လိုမသိရတဲ့ပစ္စည်းတွေကိုရင်းမဲ့အစားနော်။နာမည်ကြီးတဲ့ brand တစ်ခုကိုပဲရွေးလိုက်မှာပေါ့အဲ့ဒီဈေးနဲ့။နော်အဲ့လိုဖြစ်လာတယ်။ဖြစ်လာတော့အောက်ကလူတွေမှာမယောင်းအောင်။အောက်ကလူတွေမှာမယောင်းတော့ဘာဖြစ်သွားလဲဆိုတော့သူတို့တသိန်းမိုးရင်းလိုက်တယ်။တသိန်းမိုးစလုံးလက်ထဲမှာကျန်နေတယ်။ဘယ်လိုသွားရောက်အောင်မှလည်းမသိဘူး။ရောင်းလည်းမရောင်းတတ်ဘူး။ဒီ online ရဲ့လူတွေကသာအရန်ရောင်းရတယ်ဝယ်သူတွေအများကြီးရတယ်တပတ်ကိုပတ်စံ4သိန်းလောက်ရတာ5သိန်းလောက်ရတာတလဆိုလို့ရှိရင်ရောင်းအား350လောက်ရောင်းရတာဆိုတာမျိုးပြောနေတော့သူတို့ကရောင်းကြည့်ကြတယ်အဓိကကဗျာအလုံးမရှိတဲ့လူတွေပေါ့မြန်မာနိုင်ငံမှာလည်းအလုံးမရှိတဲ့လူတွေကများတယ်လေအလုံးမရှိတဲ့လူတွေဆိုတော့သူတို့ကလည်းစမ်းကြည့်ကြတယ်စမ်းကြည့်ကြတော့တသိန်းမိုးဝယ်လိုက်တယ်ပစ္စည်းလက်ထဲရောက်လာတယ်ရောင်းတယ်ရောင်းမထွက်ဘူးပြီးတော့ဘာဖြစ်သွားလဲလက်ထဲမှာဒီပစ္စည်းကြီးတင်ကြံခဲ့တယ်ရင်းနဲ့ငွေစုံသွားတယ်ပေါ့ဒါပါပဲအဓိကဒါပဲအဲ့တော့ရင်းနဲ့ငွေကဘယ်ရောက်သွားလဲဆိုတော့ဟိုးထိပ်ပိုင်းကိုတတ်သွားတယ်ဆိုတော့ဟိုးထိပ်ပိုင်းကလူကအများကြီးချမ်းသာသွားတယ်ဒါပေမဲ့ကျွန်တော်ခုနကပြောခဲ့တာဟိုးအပေါ်ကနေအစင်းစင်ကိုကျွန်တော်တို့ဘယ်လိုပြောမလဲဈေးတက်သွားတဲ့ပုံစံပေါ့ဈေးတက်သွားတဲ့ပုံစံကိုပြောတာအဲတချို့ကကျတော့ဈေးမတက်ဘူးအဲ့လိုပဲရောင်းတာတော့အစင်းစင်ပဲဟိုးထိပ်ပိုင်းကစပြီးတော့ဟိုရောင်းတဲ့လူစီကလာတဲ့ဈေးကလည်းဆိုပါစို့9000ဆိုပါစို့9000ပဲအောက်တင်မှလည်း9000နဲ့ပဲရောင်းရတယ်ဒါမဲ့သူတို့အမြက်ကတော့သူတို့ကသူတို့အစင်စင်ပြန်ခွဲပေးထားတယ်ပေါ့ဗျာနော်ဆိုတော့ပစ္စည်းတန်ဖိုးက2000ပဲတန်တယ်ဒါမဲ့ဟိုးထိတ်ကစရောင်းကလေးက9000နဲ့ရောင်းခိုင်းတယ်ဒါမဲ့ဒုတိယအစင်ရလူကကြတော့သူကဒုတိယအစင်ရလူကကြပစ္စည်းအများကြီးယူမှာလေဘာကြောင့်လဲဆိုတော့သူ့အောင်မှာခွဲတယ်အများကြီးယူဒါပေမဲ့ပစ္စည်း1000ယူမယ်ဆိုလို့ရှိရင်ဒုတိယအစင်ရလူကို4000နဲ့ပေးလိုက်တယ်ဒါ short ပေးလိုက်တာပဲလေဟုတ်တယ်မ4000နဲ့ပေးလိုက်တယ်တတိယအစင်ရလူစီရောက်တော့တတိယအစင်ရလူကိုဒုတိယအစင်ရလူကအဲ4500လောက်နဲ့ပေးလိုက်တယ်။မူရင်းဈေးက5000เนาะ။ဒါပေမဲ့4500လောက်နဲ့ပေးလိုက်တယ်။ဘာလို့လဲဆိုတော့သူ့ကို4000နဲ့ပေးထားတဲ့အတွက်ကြောင့် तू က900မြတ်ဦးမယ်ကြွ။ဆိုတော့
ဒီဘောနဲ့သွားတယ်သူတို့ကြတော့ဈေးကတဈေးတယ်အဲ့လိုပုံစံတွေလည်းရှိတယ်တချို့ကကြတော့ထိပ်ပိုင်းမှာဈေးနည်းနည်းလေးနောက်ပိုင်းကျမှဈေးတက်သွားတယ်တချို့ကကြတော့ထိပ်ပိုင်းမှာတည်းကဒီဈေးပဲဒါပေမဲ့သူတို့ရဲ့အထဲထဲမှာပဲအစဉ်အဆက်အမျက်ပြန်ခွဲပေးသွားတယ်ပေါ့ဒီဘောသွားတယ်သွားတော့အဲဒီပုံစံကဘယ်လိုသဘောလဲဆိုတော့ပတ်စံပေးစရာမလိုပဲအလုသမားငှားတာဗျလစာပေးစရာမလိုပဲအလုသမားငှားတယ်နီးစနစ်ပဲသဘောပေါက်လားမြင်အောင်ကြည့်ကျွန်တော်တို့ထားပါတော့ဟိုအပြင်မှာရှိတဲ့ကုန်ပစ္စည်းတစ်ခုအာနေဗီယာဆိုပါစို့ဗျာနေဗီယာနေဗီယာကသူကဒီပစ္စည်းကိုရောင်းနေတယ်ဆိုလို့ရှိရင်သူကရောင်းပေးတဲ့စူပါမားကတ်တို့စီတီမတ်တို့လိုရှိုးရုံးတွေလိုအဲ့လိုနေရာတွေကိုသူကပို့ပြီးရောင်းရတယ်ရောင်းတဲ့အတွက်ကြောင့်သူ့မှာဘာတွေငှားရလဲဆိုတော့ပို့ပေးမဲ့အလုပ်သမားတွေငှားရမယ်အယောင်းဝန်ထမ်းတွေငှားရမယ်ပြီးလို့ရှိရင်တင်ရောင်းမဲ့ဆိုင်တွေကိုဟိုငှားရမယ်ဆိုင်ငန်းတွေငှားရမယ်နော်တင်ရောင်းမဲ့ဆိုင်တွေကိုပတ်စံပေးရမယ်ဒါမျိုးတွေရှိတယ်ဗျာသူ့မှာကုန်ကျစရိတ်တွေရှိတယ်ဒါမဲ့ဒီ multi level marketing ကြတော့အဲ့လိုမသွားဘူးမသွားဘဲနဲ့အောက်ကလူကိုလူရှာမင်းလူရှာလို့မင်းလူတွေအများကြီးရရင်မင်းကိုလျှော့ဈေးနဲ့ပေးမယ်မင်းအမြတ်ရမယ်အဲ့ကြတဲ့ကအောက်ကလူကသူ့ဟာသူဘယ်ဈေးနဲ့ရောင်းရောင်းကွာငါတို့သတ်မှတ်ထားတဲ့ဈေးနဲ့သူထွက်အောင်ရောင်းရမယ်သူထွက်အောင်ရောင်းမှသူကပတ်စံရမှာအမြတ်ရမှာဒါမဲ့မင်းကမင်းအောက်မှာလူတွေရှိတဲ့အတွက်ကြောင့်သူတို့ကဟိုပစ္စည်းတွေလိုချင်တယ်ဆိုလို့ချင်းမင်းကအထက်ကပြန်ယူပေးလိုက်ရုံပဲဒါပေမဲ့မင်းအဲ့ကြားရတဲ့အတွက်အမြတ်ရမယ်အဲ့ဒါနဲ့ဆွေထားတယ်ပတ်စံမပေးရတဲ့အလုသမားဖြစ်နေရပေါ့ဟိုလစာမရတဲ့အယောင်းဝန်ထမ်းဖြစ်နေရအဓိကဒါပဲမဒီလေဗယ်မာကတ်တင်းလုပ်နေတဲ့လူတွေကလည်းသူတို့အဖြစ်ကိုသူတို့အဲ့ဒါကိုမသိကြဘူးဘာလို့လဲဆိုတော့သူတို့ကအမျက်ရမှာပဲမြင်တာ哦သူတို့ပစ္စည်းရောင်းရရင်အမျက်ရမယ်သူတို့ကဒါပဲဒါပဲမြင်တယ်သူတို့ကိုပတ်စံမပေးဘဲနဲ့အယောင်းဝန်ထမ်းဖြစ်ခန့်ထားတာကိုသူတို့မသိဘူးဆိုတော့ဟုတ်ပြီအဲ့လိုမျိုးပြောနိုင်ဆိုနိုင်ရောင်းနိုင်ချနိုင်ဂျင်းထဲနိုင်တဲ့လူတွေကတော့ပတ်စံရနေတယ်ဟူးအောက်ဆုံးကနော်ရောင်းရပါတယ်အရန်ရောင်းရတယ်လူကြိုက်များတယ်ဆိုလို့တကယ်ထင်ပြီးတော့မရှိမရှိမဲ့ပတ်စံလေးတသိန်းနှစ်သိန်းလောက်ကို agent ဝင်နော် member ဝင်နော်ဂျန်ဂျန်လို့ခေါ်တာသူတို့ကလီလီတို့ဂျန်ဂျန်လို့ခေါ်တာအေးဂျန်ဂျန်ဝင်ဝင်ပြီးတော့ပတ်စံလေးရင်းလိုက်တယ်လက်ထဲပစ္စည်းတွေလည်းရောက်လာအောင်ရောင်းမထွက်တော့အဲ့တော့ဘာဖြစ်သွားလဲပတ်စံစုံသွားတယ်ဆိုတော့ပစ္စည်းတွေကဒီပစ္စည်းရာတကယ် customer စီကိုရောက်ပြီးတော့တကယ်လူတွေအတွက်လည်းအလောက်ကုန်ပစ္စည်းဆိုလည်းထားပါတော့တကယ်လူတွေအတွက်လည်းစိုးကျိုးမရှိပဲကောင်းတယ်ဆိုလို့ရှိရင်ဒီစနစ်ကလက်ခံလို့ရတယ်။ဟုတ်လေဆိုတော့အကုန်လုံးလည်းရောင်းရတယ်ဆိုလို့ရှိရင်ဗျာဆိုလိုတာအထက်ကနေဆင်းလာတယ်ဟူးအောက်ထိအောက်ခြေကပြန်ရောင်းနေတဲ့ဂျန်ဂျန်လေးတွေထိရောင်းလဲရောင်းရတယ်နော်ဝယ်သုံးတဲ့လူတွေမှလည်း side effect မဖြစ်ဘူးအဆင်ပြေတယ်ဟိုတကယ်လည်း quality ကောင်းတယ်ဆိုလို့ရှိရင်ဒီနီးလန်းကြီးကိုကျွန်တော်တို့အပြစ်ပြောစရာမလိုဘူး။ဘာလို့လဲဆိုတော့အကုန်လုံးစင်ပြေနေလေသူကနဲ့သူဂျားရရလူတွေသူကသူဟိုလမ်းစာမရပဲအယောင်းဝန်ထမ်းဖြစ်နေရသူတို့ကိစ္စဗျာဟုတ်တယ်မလားထားလိုက်ဒါကိစ္စမရှိသူတို့လည်းအစင်ပြေနေတယ်အမျက်ရတယ်ဟူးအောက်ဆုံးကလူတွေရောင်းတဲ့လူတွေလည်းအကုန်လုံးကောင်းကောင်းလေးရောင်းထွက်နေတယ်တုံးတဲ့လူတွေမှာလည်းဘာဆိုင်ဖမ်းမှာမရှိဘူးဆိုလို့ရှိရင်ဒီ system ကြီးကဟိုကျွန်တော်တို့ပြောစရာဘာကွက်မှမရှိဘောင်းလဲဆိုပြောစရာဘာကွက်မှမရှိဘူးဆိုတာဒီလိုဗျာဘယ်သူတွေချမ်းသာမလဲဆိုထိတ်ဆုံးကလည်းတော့ချမ်းသာမှာပဲဒီ system ဒီတိုင်းပဲသွားမှာလေဘောင်းလဲဆိုသူကအောက်ကသူ့ဝန်ထမ်းတွေသူကလစာမပေးစရာမလိုတော့ဘူးလစာပေးစရာမလိုဘူးလေမလိုတဲ့အတွက်ကြောင့်ထိတ်ဆုံးကလူကတော့ချမ်းသာမှာပဲဒါမဲ့လေကျွန်တော်ခုနပြောသလိုအစင်းစင်လည်းရောင်းနေရတယ်ဟိုးအောက်ဆုံးကလူတွေကလည်းရောင်းထွက်တယ်ဝယ်သုံးတဲ့လူတွေမှလည်းအစင်းပြေတယ် side effect လည်းမရှိဘူးဆိုလို့ရှိရင်ဒါအပြစ်ပြောစရာမရှိဘူးဒါမဲ့အခုဖြစ်နေတဲ့ multi level marketing တွေကအဲ့လိုမဟုတ်ဘူးဟိုးအောက်ဆုံးကလူတွေကခံနေရတယ်ဗျခံနေရတယ်သိလားဒီပုံစံကြီးဒီစနစ်ကြီးကိုသူတို့ကမသိဘူးဒီပစ္စည်းကရောင်းရတယ်လို့နော်ဂျားတွေကအဆင့်နှစ်အဆင့်သုံးလောက်ကနော်ဟိုဂျန်ဂျန်နေအများကြီးပိုင်ထားတဲ့လူတွေကအသက်ကုန်တွန်းရောင်းတယ်တွန်းရောင်းတဲ့သူတို့ကလည်းစိတ်ဝင်စားတယ်သူတို့ပြောတယ်လို့ဆိုလို့ရှိရင်ဗျာတပတ်ကို4သိန်းလောက်ရနေတာတို့နော်တစ်လောက်သိန်း150ဘူးလောက်ရောင်းအားရှိတာတို့ဆိုတော့ရောင်းနေကြတယ်လေဘောင်းလဲဆိုအမြက်လဲရမယ်နော်ဟိုအွန်လိုင်းကနေလဲလုံးရမယ်အပြင်လဲထွက်စရာမလိုဘူးဆိုတော့လှုပ်ချင်ကြတယ်လှုပ်ချင်တော့ပတ်စံလေးရင်းလိုက်တယ်ဝင်လိုက်တယ်ပစ္စည်းရောက်လာတယ်ရောင်းမထွက်ဘူးပလုံသွားတယ်ဒါမျိုးတွေခံနေရပါတယ်ဒါကြောင့်ကျွန်တော်တို့ကဒီစနစ်ကြီးကိုဒါကြောင့်ပြောနေရတာဖြစ်ပါတယ်နော်ပြီးတော့ပစ္စည်း quality ဘိုင်းကိုကြည့်မယ်အခုနောက်ပိုင်းမှာအဲ့ဒီလိုကျွန်တော်တို့ brand အသစ်တွေအများကြီးထွက်လာတယ်နော်မှတ်ပုံတင်ထားလားတော့ကျွန်တော်မသိဘူးတင်ချင်မှလည်းတင်လိုက်မယ်ဗျာနော် brand အသစ်တွေကအများကြီးထွက်လာတယ် brand တွေများလာပြီးတော့ quality ကောင်းတဲ့ brand မဟုတ်ဘဲနဲ့တွေ့ကြရ brand တွေဖြစ်လာတယ်အခုမြန်မာနိုင်ငံမှာဗျာတစ်တော့အနေနဲ့နာမည်ပေါက်ပြီးတော့ဆယ်လီဖြစ်သွားပြီဆိုလို့ရှိရင်ထိုင်းကိုသွားပြီးတော့သိန်း100လောက်ယင်းပြီးစက်ရုံတစ်ခုကိုကိုယ်ပိုင် brand တစ်ခုထုတ်ခိုင်းလို့ရတယ်။သိလား?အဲ့ဒါကိုသိလား?
အဲ့လိုဟာရှိတယ်ဆိုတော့စက်ယုံကထုတ်ပေးလိုက်တာဘာပစ္စည်းတွေမှလည်းသူမသိဘူးသူကဒါအလှကုန်ပစ္စည်းထုတ်ချင်တယ်ဒီ brand ဒီနာမည်နဲ့ထုတ်ပေးပါလို့ပြောလိုက်ရုံပဲစက်ယုံကတော့ပစ္စည်းတော့ထုတ်ပေးလိုက်တယ်ဒီဟာဒီမှာ steroid ပါမပါသူတို့မသိဘူးဘာပစ္စည်းတွေထည့်လုပ်ထားလဲသူတို့မသိဘူးဒီစက်ယုံကထုတ်လုပ်တဲ့ process ကဘာတွေလဲသူတို့မသိဘူးအဲ့ဒါကြီးတွေကိုသူတို့ brand အနေနဲ့ယူလာတယ်မြန်မာနိုင်ငံကိုရောက်လာတယ်အေဂျင့်တွေခေါ်တယ်လက်ခွဲတွေခေါ်တယ်ရောင်းတယ်နော်ဝယ်သူတွေရဲ့မျက်နှာပေါ်ကိုအဲ့ပစ္စည်းတွေတင်ပေးလိုက်တယ်ပြီးတော့ဝက်ချန်တွေထွက်ပြီးတော့မျက်နှာကြီးပျက်စီးတာတွေနော်အများကြီးကြုံရတယ်တချို့ဆိုဆရာဝန်နဲ့အဲ့လို၄-၅လလောက်ကုလိုက်တာအနေအထားရှိတယ်သိလားအဲ့လိုကိစ္စတွေအများကြီးပဲအေးအဲ့ဒါဒီ brand တွေကြောင့်ပဲဒီပစ္စည်းတွေကြောင့်ပဲခင်ဗျားတို့ပစ္စည်းက quality လည်းကောင်းတယ်အောက်ကလူတွေလည်းမခံရဘူးသုံးတဲ့လူတွေလည်းအဆင်ပြေတယ်ဘာ side effect မှမရှိဘူးဆိုလို့ရှိရင်ဒီကိစ္စတွေကကျွန်တော်တို့ပြောနေစရာအကြောင်းမရှိဘူးဘယ်သူမှလည်းဝေဖန်စရာအကြောင်းမရှိဘူးဘာလို့လဲဆိုတော့သူ့ဟာနဲ့သူစနစ်နဲ့သူသွားနေတာအေးစိလေးပဲဒါပေမဲ့အခုကမြန်မာနိုင်ငံမှာဖြစ်နေတာအဲ့လိုမဟုတ်ဘူးပစ္စည်းကလည်း quality ဘာမှမသိဘူးနော်အိုးအောင်ဆုံးကလူကလည်းခံနေရတယ်ဝယ်နေတဲ့လူတွေမှလည်း side effect တွေဖြစ်နေတယ်အဲ့လိုကိစ္စတွေကြောင့်ခင်ဗျားတို့ဒီ multi level marketing ဆိုတဲ့ system ကြီးကဝေဖန်ခံနေရတာဖြစ်တယ်